ဘာပဲဖြစ်ဖြစ်ဒီပွဲဟာစကွတ်ဂိမ်းစကားရဲ့လွန်မှုမှုနဲ့အောင်မြင်မှုရလာတဲ့အများပေါ့စတာစတိုးလို့အရာတွေပေါ်ပေါက်လာပြီးတော့ကြီးစုသူပေးသက်တွေဟာလည်းတို့ကိုယ်တိုင်ဒီဂိမ်းမှာပါဝင်ဆော့ကစားလို့တဲ့ဆန်နာတွေရှိလာကြပါတယ်အဲ့ဒီလိုပေးသက်တွေအတွက်တရင်ကောင်းတစ်ခုကတော့စကွတ်ဂိမ်းကိုလက်တစ်ဘဝမှာတကယ်ပါဝင်ဆော့ကစားကြည့်လို့ရပြီဆိုတာပဲဖြစ်ပါတယ်။ဘာကြောင့်လ